အချိန်တန်ရင်အိမ်ပြန်ရမယ်ဆိုတဲ့စကားတစ်ခုရှိရနော်ခုလည်းတရားနာပြီးရင်ဘယ်ပြန်မှာအိမ်ပြန်မှာဘုန်းကြီးကလည်းဘယ်ပြန်သူလည်းသူကြောင်းသူပြန်မှာသူအိမ်လို့ထင်တဲ့ကြောင်းပြန်မှာပဲလေဟုတ်လားတန်တရားနဲ့ခြီးပြီးတော့ဦးဇင်းတို့တွေဟာအချိန်တန်ရင်ငါပြန်မဲ့အိမ်ဟာဘလို့အိမ်လဲဆိုတာကိုစဉ်းစားမိဖို့လိုတယ်အခုလူဘဝဆိုတာကတော့ဒါအလေပတ်ခဏလာတဲ့သဘောပဲဟုတ်လားအချိန်တန်ရင်ကိုပြန်မဲ့အိမ်ဟာဘလို့အိမ်လဲဆိုတာကိုယ့်ပေါ်မှာပဲမူတည်တာကိုကမိမိရောရောပေါ့ပေါ့ဆဆနေမယ်ဆိုရင်တော့ကိုပြန်မဲ့အိမ်ဟာအပေပုံပဲမမေ့တဲ့လူတော့မပါဘူးနော်မေ့တဲ့လူပဲသူကပြောတာကွက်ပြီးတော့ပြောတာကွက်တယ်လို့သာပြောရတာပါအကုန်လုံးလူကမေ့တာဆိုတော့မမေ့တဲ့လူပဲကွက်တယ်လို့ပြောရမယ်မေ့တဲ့လူတော့ကွက်တယ်လို့ပြောလို့မရနိုင်ဘူးထင်ဟုတ်လားညသောဖြင့်တတ္တဝါတွေဟာမိမိရောရောပဲနေကြတာမိမိရောရောနေခြင်းဒီအပေပုံကိုအမြဲနေရအိမ်ဖြစ်စေတယ်ဆိုတာအလွန်မှအဲ့ဒီစကားကလည်းမှန်ကန်တဲ့စကားပဲအောင်လုံးပေးတဲ့တို့စဉ်းစားတတိမရှိဘဲနဲ့ကိုယ်ခန္ဓာမှာဘာဖြစ်နေလဲဆိုတာကိုမသိဘဲနဲ့အတွေ့အကြုံတွေရဲ့ပုံမှာဘာတတိမှမထားဘဲနဲ့နော်အမှန်ကန်သိပြီးတော့မနေဘဲနဲ့ဖြစ်တယ်လို့ပြစ်စလက်ခတ်နေလိုက်ခြင်းသည်အဲ့ဒီဖြစ်ပေါ်နေတဲ့အတွေ့အကြုံတွေကိုအမှန်သိအောင်လုပ်ရမရဘူးတတိမရှိတဲ့တွေ့ရအဲ့ဒီအတွေ့အကြုံတွေကိုဦးဇင်းတို့ကအမှန်ကန်မသိဘူးမြင်လဲရတယ်မြင်ခြင်းရဲ့အမှန်တရားကိုမသိဘူးကြားတယ်ကြားခြင်းရဲ့အမှန်တရားကိုမသိဘူးမြင်တာမြင်တယ်မြင်တာဟာဘာလဲလို့မသိဘူးကြားတော့ကြားတယ်ကြားတာဟာဘာလဲလို့မသိဘူးဟာဦးဇင်းရဲ့သိပါတယ်မြင်တာမြင်ဘယ်သူ့ကိုမြင်တာတပည့်တော့ကိုယ့်ရင်ကလူမြင်တယ်ဒဇိန်ကိုမြင်တယ်သူပြောတာသိတာပေါ့တပည့်တော်ကောင်းတာပြောတာမကောင်းတာပြောတာဟာအဲ့ဒီလောက်အသိကိုပြောတာမဟုတ်မြင်မှုရဲ့သဘာဝတတ်တတ်ဖြစ်နေတဲ့သဘောပုဂ္ဂိုလ်တ attva မဟုတ်တဲ့သဘောမြင်မှုရဲ့မတည်မြဲတဲ့သဘောပျောက်ကွယ်လိုက်နေတဲ့သဘောဒါတွေကိုသိတာကိုဒါနဲ့အသိလို့ပြောတာနော်ကြားတယ်ဆိုရင်လည်းပဲဘာပြောတာညာပြောတာအဓိပ္ပာယ်ကိုသိတာတော့ကိုကြားခြင်းကိုသိတယ်လို့ဆိုတာမဟုတ်ကြားခြင်းရဲ့ပြောရရင်မတည်မြဲတဲ့သဘာဝကိုသိမှကြားခြင်းသဘောကိုအမှန်သိတယ်လို့ပြောရမှာဟုတ်တယ်မဟုတ်လားအဲ့တော့ဦးဇင်းတို့ကတတိမရှိတဲ့အတွက်ကြောင့်ဒီအတွေ့အကြုံတွေကိုတွေ့တော့တွေ့ရတယ်ကြုံတော့ကြုံရတယ်သူတို့ကဘာတွေလဲလို့ဦးဇင်းတို့မသိဘူးသူတို့ဖြစ်နေတာကတစ်မျိုးကိုကထင်နေတာကတစ်မျိုးအဲ့ဒါကိုဘာလို့ခေါ်မလို့မောဟဆိုတာအဲ့ဒါပဲတဘာဝတရားကဖြစ်နေတာတစ်မျိုးကိုထင်ညာလျှောက်ထင်နေတာဟုတ်လားအဲ့ဒီမောဟဖြစ်နေပြီဆိုတာနဲ့အိဋ္ဌာယုံလို့ဆိုတဲ့လူချင်းစရာမမောစရာကောင်းတဲ့အာယုန်နေနဲ့တွေ့ပြီဆိုတာနဲ့အဲ့ဒီလူဘာဖြစ်ပြီတော့ယာကသို့မဟုတ်လောဘဖြစ်ပြီနော်ရခြင်းပြီအနိဋ္ဌာယုံနော်စိတ်ညစ်စရာစိတ်ပြည့်စရာမကောင်းတဲ့အာယုန်နဲ့တွေ့ပြီဆိုတာနဲ့ဘာဖြစ်ပြီတော့ဒေါသဖြစ်ပြီလောဘနဲ့ဒေါသကတော့ယံဖန်ယံခါသူကတော့အကြောင်းအားလျော်စွာသွားအိဋ္ဌာယုံအနိဋ္ဌာယုံနဲ့တွေ့တဲ့အချိန်ဖြစ်မှာပေါ့နော်မောဟကတော့တတိမရှိတဲ့အချိန်တိုင်းမှာဖြစ်နေတယ်ဟောပမာဒလွှမ်းမိုးပြီးတော့တတိမရှိဘဲနဲ့နေသမျှလောဘဒေါသမောဟတို့ဟာစိတ်ကိုအမြဲတမ်းမဖြစ်နေတော့ဝင်ရောက်ပြီးတော့နှိမ့်ဆက်နေတယ်အဲ့လို့ဆိုရင်ဒီလောဘဒေါသမောဟဆိုတဲ့မျိုးစေ့ကဘလို့အပင်မျိုးကိုပေါက်စေမလဲအပေပုံဆိုတဲ့အပင်ကိုပဲပေါက်စေမှာနော်ငယ်ငယ်တည်းကစလောဘဒေါသမောဟတို့ရဲ့အနာဂတ်အကျိုးဆက်ကိုခွဲတန်းတဲ့တကွာတရားဓမ္မတို့ကောင်းတဲ့မှာမှတ်ထားပြီးသားလောဘနဲ့သေပြိတ္တာဖြည်တဲ့ကလေးတွေကစားရှာတယ်နော်ဒေါသနဲ့သေငရဲဖြည်တဲ့မောဟနဲ့သေတိဋ္ဌံဖြည်ဒါလည်းအလွန်သဘာဝကျတယ်ပဲဆိုကြပါစို့လောဘဆိုတာဘယ်လိုသဘောရှိတော့လောဘဆိုတာဆာလောင်မှုတ်သိတဲ့သဘောရှိတယ်အာယုံကိုဆာဟုတ်တယ်မဟုတ်လားပြိတ္တာကောဘယ်လိုဘဝမျိုးလို့ကြားဖို့တော့သူလည်းစားနေတဲ့ဘဝငတ်နေတဲ့ဘဝပဲလေစားနေတဲ့သဘာဝတရားတစ်ခုကစားနေတဲ့ဘဝတစ်ခုကိုဖန်တီးတယ်ဆိုတာဆန်းတယ်လို့ဆိုနိုင်မလားအရန်သဘာဝကျတယ်ဟုတ်တယ်မဟုတ်လားဆက်ပြီးတော့စဉ်းစားဒေါသဆိုတာအလွန်ပူလောင်တဲ့သဘောရှိတယ်စိတ်ထဲမှာရွှွ့မြိုက်လာတဲ့မျက်နှာထိလာပြီးတော့ပြတ်သွားတယ်ဟောအလွန်ပူလောင်တဲ့သဘောတည်းအပူလောင်သုံးသောဘဝငရဲဘဝကိုဖန်တီးတယ်အကြောင်းအကျိုးသဘောလေးတွေကိုသဘာဝဆိုင်အောင်မြင်ရမယ်ဘာမှမသိတဲ့မောဟသည်ဘာမှမသိတဲ့တိဋ္ဌံဘဝကိုဖန်တီးတယ်ဘဝဆိုတာစိတ်ကဖန်တီးတာပဲစိတ်ကအည်သွေးနှိမ့်ရင်အည်သွေးနှိမ့်တဲ့ဘဝကိုဖြစ်စေမှာပဲစိတ်ကအည်သွေးမြင့်ရင်အည်သွေးမြင့်တဲ့ဘဝကိုဖြစ်စေမှာအဲ့တော့ပမာဒတရားနဲ့နေမယ်ဆိုရင်အည်သွေးနှိမ့်တဲ့စိတ်တွေကြီးဖြစ်နေမယ်အဲ့ဒါလို့ဆိုရင်အည်သွေးနှိမ့်တဲ့အပေပုံကိုပဲတွားရလိမ့်မယ်ဒါကြောင့်ဓမ္မပဒထံကတော့ဆရာကြီးပြောတဲ့မိမိရောနေတဲ့လူတွေအတွက်အပေပုံဟာအမြဲနေရအိမ်ဆိုတဲ့စကားတည်းလွန်တယ်လို့ဆိုနိုင်မလားဆိုနိုင်ဘူးအဲ့လိုဆိုရင်ဦးဇင်းတို့ပြောချင်တာကဘာတော့စကားကလူရင်းကိုရအောင်ပြန်သိမ်းခဲ့မှရမယ်နော်မိမိရောပေါ့ပေါ့ဆဆနေခြင်းတည်းကိုယ်အနာဂတ်ကိုကိုယ်တိုင်အကြီးတန်းအယုတ်ဆွအောင်လုပ်နေတာဖြစ်တဲ့အတွက်ကြောင့်သူတည်လည်းပဲသူ့ရန်သူဖြစ်နေစေပဲဆိုတာအဲ့ဒါကိုတွေးစီချင်တာဒါပြောချင်တာနော်ပြောချင်တာကမကောင်းမှုအကုသို့အကြီးတွေကိုရဲဆက်ဆက်ရေုံမလုပ်နေမှကိုဟာကိုရန်သူဖြစ်နေတယ်လို့ဆိုနိုင်သေးတာမဟုတ်အဲ့ဒါကတော့အကြီးသားရန်သူကြီးပေါ့ဟုတ်လားခပ်ပေါ့ပေါ့ဖြစ်တယ်လို့နေမယ်ဆိုရင်လည်းပဲကိုဟာကိုရန်သူဖြစ်နေသေးပဲဘာလို့တော့ကိုအကျိုးမဲ့ကိုကိုယ်တိုင်ပဲ
လုံနေလို့ဟုတ်ရဲ့လားဒါလို့ဆိုလို့ရှိရင်ရန်သူလားဆိုတဲ့မိကွန်းလေးရဲ့ကျေပြန့်ပုံနဲ့နဲပုံကိုမြင်တတ်ဖို့မလိုဘူးလားလို့တဲ့